နေပြီးတော့ညီမကိုဖိတ်ခေါ်လိုက်ရပါ။အာဒီ boss နေကဘယ်လိုပြောမလဲ quality ကအကောင်းနေပေါ့နော်။အဲ့ခါကျတော့ဒီလူဟိုစားဒီပြည်သွင်း brand အနေနဲ့ဆိုရင်တော့တော်တော်လေးအဆင်ပြေပါရှင့်။အာ Tracy ကတော့ t-shirt fan မဟုတ်ဘူးနော် t-shirt ဆို shirt fan တော့မဟုတ်ဘူးနော်။ဒါပေမဲ့ Tracy ဂျင်းနေအရင်ကြိုက်တယ်။အာဒီဆိုင်ကတော့အသက်ရွယ်သိမရွေးဘယ်တော့ပြောမယ်ဆိုရင်တော့လူကြီးရရောအဲ့လိုကလေးရစားအားလုံးဝယ်လို့ရတယ်ဘယ်တော့ကလေးတေးလေးရစားအင်ဂျီရှိရဆိုတော့အရင်စင်ပြေရချင်အော်ဟုတ်ကဲ့ဗျဒီနေ့ဘော့စနီရဲ့နောက်ထပ်ဟိုပေါ့ဒီဒီဇိုင်းအစ်စ်လေးဝင်တာဝင်လာတယ်ဝင်လာပြီးတော့ဆိုင်အစ်စ်ဖွင့်ပွဲဆိုတော့ဟုတ်တယ်အဲ့မှာကျွန်တော်လမ်းပြီးတော့ဖိတ်တဲ့အတွက်ကျွန်တော်လာတက်ရောက်ဖြစ်တော့ခင်ဗျာကောင်းတယ်ကျွန်တော်လည်းအမြဲတမ်းဝတ်တယ်အဲတချို့ဒီ brand မှာတချို့ဒီအဝတ်အစားတွေဆိုင်ဟိုဘယ်လိုပြောမလဲဖြောင်းလေးလေးကတင်အရန်ကြတယ်ပြီးတော့ကျွန်တော်ကအဲ့လိုမျိုးအယောင်မမိန်လေးကြီးကျွန်တော်ကြိုက်တယ်အဲ့တော့ဝတ်ဖြစ်တယ်ရှောင်းလဲဒီစေးကြတာပဲမရှိအဲ့တော့အရန်ကြိုက်တယ်ဗျာအာဘယ်လိုပြောမလဲဆုံးတော့ပြောလို့ပေါ့အရင်မိုက်တယ်လူငယ်လဲဆန်တယ်ပြီးတော့ကျွန်တော်ကဒီကအမြဲတမ်းဝယ်နေကြဆိုတော့ကျွန်တော်ပြောရင်တော့အကောင်းအမြတ်ဖြစ်နေတော့အဲ့တော့ကိုကိုတိုင်းလာပြီးတော့အဝယ်ကြီးလာပြီးတော့ဟိုတုံးကြီးပေါ့နော်အဲ့ပစ္စည်းကောင်းမကောင်းကိုပို့ပြီးသိရလိမ့်မယ်ဟုတ်ဒီ version ကိုရှေ့ဆက်ပြီးတော့အားပေးကြပါဦးလို့ပဲကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကျွန်တော်နာမည်သူအကျော်ပါ။ဟုတ်ကဲ့ကျွန်တော်စီတင်းရဲ့မန်နေဂျာပါ။ဟုတ်ကဲ့စီမန်မားကတ်တင်းပါမှာ။ဆိုင်မွေးမွေးလုပ်ဖြစ်တယ်ဆိုတော့အခုကကျွန်တော်တို့ကလေ international brand ပေါ့နော် Bosnia ဆိုတော့အဲဒီဘက်နိုင်ငံတကာမှာလည်းကျွန်တော်တို့ဟိုအချိန်နဲ့မျှပြောင်းလဲနေတယ်ပေါ့နော်။အဲအကြောင်းမလို့ကျွန်တော်ဒီဘက်မှာရှိတဲ့ brand color လေးတွေလည်း change နေ၊ concept လေးလည်းပြောင်းနေ။အဲအကြောင်းမလို့ဒီမှာရှိတဲ့ဆိုင်ကိုကျွန်တော်တို့က new concept အနေနဲ့ change လိုက်တယ်ပေါ့နော်။အော်ဆိုင်ကိုအကုန်လုံးပြန်လိုက်တယ်အဲ့လိုက်ကာလာရီပါရီအစားချိန်လိုက်တယ်အဲ့အတွက်အမှတ်တရအနေနဲ့ဒီနေ့ပွဲလေးကိုကျင်းပပြတာပါဟုတ်ကဲ့ပရိုမိုရှင်းတွေရှိပါရဗျာဟုတ်ကဲ့ကျွန်တော်တို့ page လေးတွေရှိပါတယ်ဟုတ်ကဲ့အဲ့ page လေးတွေကို like and share လေးလုပ်ပေးရဆိုရင်ကျွန်တော်တို့ 20% discount ပေါ့နော်အားတွေရှိပါတယ်အဲ့ဒါကြတော့ကျွန်တော်တို့က new product ဒီပေါ့နော်တချို့ပေါ့ဒီပေါ့နော်တချို့စိုင်းတွေတော့ကျွန်တော်မတင်သေးတဲ့ product အစ်စ်တွေကိုဒီမှာချပေးပါတယ်ဒီနေ့နောက်တစ်ခုကကြတော့ဒါကျွန်တော်ဒီ promotion ကဘာရှိမလဲဆိုတော့ဟို discount item တွေလည်းချပေးထားတယ်ဒီနေ့ကိုလေဟုတ်ကဲ့ဟုတ်ပြီးတော့ကြတော့ lucky draw စီစဉ်နေလည်းရှိပါတယ်ဟုတ်ကဲ့အင်ဂျီကတော့ယောက်ျားလေးမိန်းကလေးဟို kit ပေါ့နော်အဲ man's wear lady wear kit wear အားလုံးရှိပါတယ်အရွယ်ကတော့ကျွန်တော်က kit wear ဆိုရင်လည်းကျွန်တော်တို့ကပေါ့နော်3နှစ်ကနေပြီးတော့12နှစ်23နှစ်လောက်တည်းရော kit wear ရှိတယ်man ကတော့ကြာတော့ဒါကျွန်တော်တို့ဒီအသက်ဟိုဘောနော်လူငယ်ပိုင်းကနေစပြီးတော့အဲအသက်50ကျော်လောက်ထိကျွန်တော်ဝတ်လို့ရတဲ့ version မျိုးတွေပေါ့နော်ဟုတ်ကဲ့အားမျိုးရှိပါတယ်